မာနိုင်ငံမှာ1990ပြည့်နှစ်ကာလတွေကစတင်ခေတ်ဆလာခဲ့တဲ့ခေတ်ပေါ်ကအဲ့ဒီအချိန်တွေကဝါသနာပါတဲ့အကပညာကိုအတမိုးဝမ်းကြောင်းပြုနိုင်တဲ့အထိနှစ်ပေါင်း20ကျော်ကြာဖြတ်သန်းနိုင်ခဲ့သူတယောက်အကြောင်းကိုဒီတစ်ပတ်ခေတ်ပြိုင်ကောက်ကြောင်းအစီအစဉ်မှာရှင်းစားကြရမှာပါမျိုးမျိုးကတင်ဆက်ထားပါတယ်ဒီအရှမ်းအောင်သူမိုးကြော်မိုးအောင်ပါနော်အတည့်ရကျတော့မူဆန်းကျောင်းဆင်းတော့ဒီကောင်ဒီနှစ်ကောင်အောင်သူမိုးနဲ့အရှမ်းနဲ့ကာအန်ဒါဂရောင်းဒီကနဲ့ဟာလို့အေးအောင်လူအဲ့ငါအကတွေတင်ချင်နေတာလို့အဲ့အဲ့လိုမျိုးငါရမ်းဝါတယ်မင်းတို့ဘာမှတင်တာလဲမင်းတို့ဘယ်လိုကားတက်တာလဲဟုတ်တယ်ငါတို့ဆရာရှိရတဲ့အမင်းတင်ချင်ငါတို့ခေါ်သွားပေးမယ်ဆိုပြီးတော့အောင်သူမိုးနဲ့အရှမ်းကျွန်တော်အရင်ဆုံးခေါ်သွားပေးတယ်ဆရာနမေကဆရာနန္ဒာတဲ့အဲ့လိုမျိုးနဲ့အဲနောက်ပိုင်း96မှာဒီဆရာကိုဒီ Golden Arrow Agency ပေါ့နော်ဟိုကကွန်နဒီဆိုဦးစီးပြီးတော့ Golden Arrow Agency ဆိုပြီးတော့လောက်တော့သူက agency မှာပင်နိုင်အကနီးပြအနေနဲ့ဆရာကိုနန်းနာကိုငှားတာအဲ့နဲ့ကျွန်တော်အခက်တော့မမကြီးတယောက်2000ပေါ့အဲသူပြီးတော့စာချုပ်နှစ်နှစ်ချုပ်အောင်ချုပ်အဲ့မှာ Golden Arrow မှာ dancer တယောက်အနေနဲ့စပြီးတော့ဝင်ဖြစ်တာပေါ့ဟုတ်ဒါတော့ကျွန်တော်ပြမောင်းမိတ်ဆက်ပေးချင်တာပါဒါတော့ကျွန်တော်ရဲ့ဝိသဖခင်ကျေးဇူးရှင်ဘေဘီဦးဇော်တန်လို့ခေါ်ပါတယ်ဒါတော့ကျွန်တော်ရဲ့မိမိတော့ချေချိုဝင်းမှာသူကတော့ခဏခဏပြောတယ်သူကလင်းမြန်ဝါရဏပါတယ်လင်းမြန်လေးတွေဝယ်ဆော့အဲသူတော့လင်းရင်မှုဖြစ်မဲ့ပဲထင်တာတကယ်ကြာသူကအကဝါရဏပါနေတာဒါကျွန်တော်တော့မသိလိုက်ဘူးလေသူကကြောင်းကောင်းမယ်ဆိုပြီးတော့အကတော့တင်အကတော့တော့ကျင်အဲ့တော့ကျွန်တော်လုံးဝမသိဘူးကျွန်တော်ကကြောင်းမတက်နေတယ်ပေါ့နောက်ဆုံးကြမှာသူဖေဖွဲတယ်မဟုတ်ကျွန်တော်ဖိတ်စာပြီးမှကြည့်ပြီးဖိတ်ဆောင်ကြည့်ပြီးသွားကြည့်တော့သူကတော့ဟာဒီကျွန်တော်ကဒါတော်မှကျွန်တော်သိသွားတယ်မိမကြီးမပြောနဲ့တော့ဒီကြိုက်တာသူလို့ပဲစီသူ့ဘက်သူရောက်ဇုံအောင်ပါကျွန်တော်နေ့စဉ်တိုင်းကျွန်တော်၈နာရီခွဲ၈နာရီအဲဝင်းကျင်လောက်မှာအဲ့ရထားဖြစ်တယ်ထားပြီးလို့ရှိရင်ကျွန်တော်ခုနပြောမျက်နှာသေးပါညာရေဘိုးချုပ်ပြင်ဆင်ဖျားတော့ရှစ်ခိုးတယ်ကျွန်တော်ဖျားတော့မနက်တိုင်းရှစ်ခိုးတယ်မရှစ်ခိုးဘဲနဲ့ကျွန်တော်ဘာမှစမလုပ်ဘူးပြီးရင်တော့ကျွန်တော်တင်တန်းချိန်10နှစ်ရှိတယ်အဲ10နှစ်တင်တန်းဝင်ပြတယ်ပြီးလို့ရှိရင်ညနေ6ခွဲ8မှာတင်တန်းဝင်ပြတယ်အဲ့တော့10နှစ်နဲ့6ခွဲ8ကြားမှာရှိနေတဲ့အချိန်တွေမှာကျွန်တော်တည်တန်းတင်တန်းလေးတွေရှိတယ်အဲ့တော့တည်တန်း special တယောက်တည်းတင်ချင်တာမျိုးဒါမှမဟုတ်အဖွဲလိုက်လေးလာတင်တာမျိုးတွေကိုကျွန်တော်ဒီ10နဲ့6အတွင်းမှာကျွန်တော်တင်တယ်1 2 3 4 1 2 3 4 A ဟုတ်ဟဲ့ပြီးတော့ဒီ Pack Rider စမာလဲဆိုတော့ Zumba Dance ကိုတင်တယ်ဆိုတော့အဲ့မှာလဲအဲ့မှာဘိုလ်တူကြာလာပြီဆိုတော့တော့အဲ့လိုဒီ7နဲ့6နဲ့ကြားတဲ့အချိန်မှာကျွန်တော်အဲ့လိုအကတင်တယ်ပြောလို့ရှိရင်6ခွဲ8ညနေတင်တယ်ကျွန်တော်ပြတယ်ပြီးသွားလို့ရှိရင်တော့အဲကျွန်တော်နားတယ်ပေါ့နော်လာတော့ရှိချစ်ပြော short short သောအချိန်တွေမှာကျွန်တော်တမီးလေးကိုအချိန်ပေးဖြစ်တယ်အချိန်ပေးဖြစ်တယ်ဆိုတာလေတမီးလေးကအဓိကခလေးလက်ဖြစ်တော့သူကစားခွင့်ပဲကစားခွင့်သူအရင်ပြောတယ်နောက်ပြီးတော့သူ shopping ထားတာအရင်ဝါနာပါတယ်အခါကျလို့ရှိရင်သူနဲ့ကျွန်တော်ကစားခွင့် happy world ကိုကျွန်တော်လိုက်ပို့တယ်အလုပ်လေးလိုက်လုပ်ပေးပါတယ်တမီးလေးနဲ့ကလည်းနေ့တိုင်းတော့လည်းမတွေ့ဖြစ်ပါဘူးတစ်ခါတည်းမှတွေ့ဖြစ်တာပေါ့နော်ဒါပေမဲ့အဲ့လိုဟိုတလားအတွင်းမှာနှစ်ခေါက်သုံးခေါက်တော့သူနဲ့ကျွန်တော်အဲ့လိုသွားလာလဲပတ်ဖြစ်ပါတယ်ဟုတ်Hey, yay!
年年周三的时候呢，一点的时候，六的，六就那个就那收买的，就那个就打买的。因为就年年我年幺年阿拉六的，六万年了，把些来说，我六五一的嘛，多阿比较乖的。明兰上配搭的嘛，多阿那，我那配搭的嘛，多阿那，顶个天帮你配搭嘛，多阿那，路边人不走，路边人忙的嘛的，伢伊下来了不呐？路边人忙的嘛的，不然那边的嘛，单人个，不会西路，卡大西路，卡穿阿嘛马路，阿拉没有。毕竟就那，米达族不呐？因为一般嘛，走路进来。ဟိုဂယုမဆိုင်နိုင်ဘူးမိသားစုကိုအဲဟိုလင်းဟင်းတာတွေများလာတယ်အဲ့တော့ပြဿနာတွေအများကြီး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 ဖြစ်လာတာထပ်ပြီးတော့ဗောနော်ဆိုတော့အခုဆိုရင်ဟိုအင်တော်ကြီးပြတ်ပြားသွားတဲ့အထိဗောနော်အဲကျွန်တော်ပြဿနာတွေဖြစ်ခဲ့စိတ်မကောင်းဖြစ်ခဲ့ရတာတွေအားငယ်ခဲ့ရတာတွေဝမ်းနည်းခဲ့ရတာရှိတယ်။ပြီးတော့ခုနလိုစိတ်မောနေစင်းတော့ဘာညာဘာတွေလဲအဲ့လိုမျိုး alright ခံလို့လဲစိတ်မကောင်းတာတွေဝမ်းနည်းတာတွေလည်းဖြစ်ခဲ့ဘူးလေ။ဥမာပွဲမှာဆိုလို့ရှိရင်လည်းဥမာကျွန်တော်ထိုင်နေတဲ့ဘာညာဆိုရင်ဟိုတချို့ချို့တော့အနုပညာရှင်တွေဘာတွေပေါ့နော်။အထက်ကြီးလေးတို့ထားပြီးလို့ရမလား။ဘုရုဒီမှာထိုင်မှုဆိုတော့ respect ပေါ့နော်။ဟာကျွန်တော်လည်းဒီစင်မောတက်ရမှာပဲ။သူလည်းဒီစင်မောတက်ပြီးဖြောပြေးရမှာပဲနော်။ဖြောပြေးသမားချင်းတူတူပဲပေါ့အမှန်တော့။အဲ့တော့ဟုတ်ကဲ့ဟုတ်ကဲ့ထိုင်ကုန်လေးတွေအစားထားပေးရတာလို့ပြောလို့ဆိုစိတ်ထဲမကောင်းဘူးနော်မရစရာလည်းဖြစ်တယ်။နောက်အလွဲထဲမှာပါတာပေါ့နော်။ဒါကြတော့အဲ့တော့ကျွန်တော်ပေါ့မေးလို့မရဘူး။ပြီးတော့ကျွန်တော်ပြိတ္တတွေလည်းတီးပါတယ်တော်တော်များများလည်းဘာပြဿနာလေးလဲဆိုတော့ကျွန်တော်တို့က Vitamin C ဒီဗီတာမင် C ပေါ့နော်ငုံဆေးပြားအကြောင်းညာရိုက်တယ်။အဲကျွန်တော်ကရင်တိုင်းရဲပေါ့။အဲရင်တိုင်းရဲလောက်ရတယ် Traffic Police အဲပြီးတော့ဒီဖြတ်သွားတဲ့တရုတ်ဆောင်တွေပါသေးတာပေါ့နော်။နောက်လည်း Bobby Sansa တို့ Santo Nine တို့ပါလို့ပါသေးတယ်။အဲ့တော့ကျွန်တော်အဲ့နေ့ကမနက်၈နာရီကကျွန်တော်အကြောင်းညာရိုက်တယ်။အဲရိုက်ပြီးတော့ရိုက်နေတဲ့အချိန်မှာပေါ့နော်ဒီကျောင်းသားတယောက်ကဖြတ်သွားဖြတ်လာပေါ့နော်ကျောင်းသားတယောက်ကအဲ့ကျွန်တော်ဗီဒီယိုဟို record လမ်းယူလိုက်တယ်ဖုန်းနဲ့ယူပြီးတော့ तू က online မှာတင်လိုက်ဘလို့တင်လိုက်လဲဆိုတော့ तू ရင်တိန်ရဲ့ဤကောက်ွက်စန်းဆိုပြီးတင်လိုက်အဲ့လိုကြီးတင်လိုက်တော့ဒါလူကြီးတွေအမြင်မှာတမျိုးဖြစ်သွားပေါ့နော်ရင်တိန်ရဲ့ဤကောက်ွက်စန်းဆိုပြီးဒါပြည်သူဝန်ထမ်းကဘာလို့အဲ့လိုမျိုးမြို့လက်ကောင်မှာတရုတ်ပြက်ကောက်ခုံနေရတာလဲဆိုပြီးအဲ့မှာကျွန်တော်တို့ဟိုပြဿနာလေးနေနေဖြစ်တယ်ပေါ့နော်အဲ့နောက်ဆုံးအဲ့ကျွန်တော်ရဲ့ driver ရဲ့နော် producer ရဲ့အဲ့တရားစွဲခံရတာပေါ့နော်ကျွန်တော်အကောက်တစ်ပုတ်ကိုခိုရီယိုလုပ်တဲ့အခါမှာအခုဒီကုမ္ပဏီကငှားတဲ့ပွဲဒီ product ကို launch လုပ်မယ်ဆိုရင်အဲ့ product ကိုခုနပြောတဲ့ဘလိုဆိုတော့ပေါ်လွင်အောင်လုပ်မလဲဆိုတဲ့ဟာတွေကျွန်တော် music ရှာတယ်ပြီးအကခိုရီယိုလုပ်တယ်ပြီးတော့ခုနောက်ပိုင်းပေါ်လာတဲ့အချိန်မှာအကတွေကခုနလိုဟိုအဖွဲလိုက်အရင်လိုလူတွေကြီးပဲ hip hop style ကတော့တာမဟုတ်ပဲねခုနလို shadow dance အဲပိတ်ကားနဲ့အရိပ်လေးနဲ့ကဲပြီးလို့ရှင် LED dance အမောင်ထဲမှာကိုယ်ပေါ်မှာမီးလေးစင် LED နဲ့ကဲပြီးတော့ mapping dance ဆိုလို့ရှင်လည်းဒါကိုကအရှိအကတဲ့နောက်က LED နဲ့ graphic ချိန်ထားကွာဒိန်းလို graphic ကဘောလို့ထပ်သွားအဲအလိုမျိုးတွေပေါ့အခုဆိုကျွန်တော် live dance မှာဟို client ကြိုက်အောင် client လိုချင်အောင်ပြီးတော့
ီးတော့ခုနလိုပြိတ္တတွေကြည့်နေနေမယိုးသွားအောင်ဆိုတော့ modify ဖြစ်တဲ့အကမျိုးတွေကျွန်တော်တီထွင်နေတယ်ကြံစားနေတယ်ဖန်တီးနေတယ်အခုချိန်ထိပဲပေါ့နော်ကာမတယောက်အတွက်အမြဲတမ်းသွားလို့ရတယ်ဝင်ငွေတစ်ခုလည်းရမယ်ရက်တိလို့လည်းရမယ်ဆိုတဲ့ပုံစံမျိုးတွေအခုနောက်ပိုင်းရှိလာပြီဆိုတော့အဲဒန်ဆာတယောက်အတွက်စူးစမ်းဖို့ပဲလိုတယ်သူ့နေရာနဲ့သူရမယ်နေရာလည်းရှိလို့သူ့ဝင်ငွေနဲ့သူရမယ်နေရာလည်းရှိတယ်အခွင့်အရေးလည်းရှိလာပြီအဲ့အတွက်ကိုယ့်ဘက်ကစူးစမ်းနေဖို့နဲ့အသေးစမ်းနေပြနိုင်ဖို့ပဲလိုတယ်လို့ကျွန်တော်ကပြောချင်တယ်ကျွန်တော်ကိုယ်တိုင်လည်းဒီအကအလွယ်လို့ဘာစည်းဝါးရေးမှမလုပ်ဘူးအဲဒီ16နှစ်တည်းကကျွန်တော်ကနေကပြီးတော့ရက်တည်လာတယ်အခုဒီကျွန်တော်တက်34နှစ်ရောက်တဲ့အထိဆိုတော့ကျွန်တော်နောက်လည်းဒီယာနဲ့ပဲရက်တည်သွားမှာပဲအခုလိုနမယ်ရနေရာလေးတနေရာလာရခဲ့မှဆိုလို့ရှိရင်ခုနကလူနေထိုင်မှုအဆင့်တွေလည်းမြင့်လာမယ်အဲခုနပြောတဲ့ဟိုကိုမရောက်ဘူးတဲ့နေရာလေးကိုမသွားဘူးတဲ့နေရာကိုမစားဘူးတဲ့ဟာတွေအစားအဆင်ပြေတယ်သွားဘူးတယ်လာဘူးတယ်စားဘူးတယ်အဲအပေါင်းအသင်းတွေလည်းအများကြီးထက်ရတယ်ဗောနော်အဲ့တော့ဒီအကောက်ကိုကျွန်တော်ပို့ပြီးတန်ဖိုးထားတယ်အဲကျွန်တော်တို့ကျွန်တော်ဘဝအတွက်အများကြီးအမြဲတမ်းသူက supporting ပေးထားတယ်လို့ကျွန်တော်ထင်ပါတယ်ဟုတ်ဒါတော့life finance ဖွဲ့ဖြစ်ပါတယ်ကျွန်တော်တော့မေမေထုံးမှာ life finance လေးတယ်ပါဒါတော့ကျွန်တော်ရဲ့တူသေးတော့အခဆရာဆရာနန္ဒဖြစ်ပါတယ်ဒါတော့ကျွန်တော်ရဲ့ life finance ပင်နိုင်ဖွဲ့ပါဒါတော့ကျွန်တော်နဲ့16နှစ်18နှစ်18နှစ်လုံးလုံးလက်တွဲလာတယ်ကျွန်တော်တကယ်ပြင်အရှမ်းနဲ့အောင်လို့ဖြစ်ပါတယ်ကျွန်မတို့ဒီနေ့မအားတဲ့အတွက်မရောက်ပါတော့ပါပြီးတော့ကျွန်တော် life finance ဖွဲ့မှာဆိုတော့ main gain ဆရာလေးက25ရောက်ရှိပါတယ် main gain ဆရာလေးကတော့25ရောက် life finance အကောင့်ဖွဲ့ရဲ့ဦးဆောင်သူမေမေထုံးရဲ့အကြောင်းတွေကိုရှင်းစားခဲ့ကြရတာပါအခုကြည့်နေရတာတော့ခေပြိုင်ကောက်ကြောင်းအစီအစဉ်မှာကျွန်တော်တို့ရဲ့အစီအစဉ်ကိုအပတ်စဉ်တွင်ငွေတိုင်းမှာအသစ်ထုတ်လင်းပြီးတော့တင်လင်းလာနေမှာပြန်လည်ထုတ်လင်းပေးနေပါတယ်ကျွန်တော်တို့ရဲ့အစီအစဉ်ကိုပြန်လည်ကြည့်ရှုနေနေဆိုရင်တော့ခေပြိုင်ကောက်ကြောင်း Facebook မှာဝင်ရောက်ကြည့်ရှုနိုင်ပါတယ်ဒီအစီအစဉ်ကိုအားပေးနေတဲ့သူတွေအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ပြေဖြိုးကြော်ပါ